ိုင်းနိုင်ငံကိုရောက်ရှိနေတဲ့မြန်မာလူသားတွေရဲ့ခွင့်ရေးဆုံးရှုံးမှုတရားမဝင်ဖန်ဆီးခံရပြီးငွေကုန်ကြေးကျများပြားမှုတွေရင်ဆိုင်နေရတဲ့အကြောင်းကိုမြန်မာပြည်သားများအရေးပူးပေါင်းလှုပ်ရှားမှုကော်မတီ JACBA ကဇူလိုင်20ရက်နေ့မှာရှင်းလင်းပြောဆိုခဲ့ပါတယ်။ထိုင်းနိုင်ငံရောက်မြန်မာရွှေ့ပြောင်းလူသားတွေဟာအန္တရာယ်များပြီးခက်ခဲတဲ့လူတွေကိုအဓိကလှုပ်ဆောင်ရတယ်လို့ထိုင်းဥရေအရလည်းအခွင့်အရေးအပြည့်အဝမရဘူးလို့ဥမှုဂျိုကပြောပါတယ်။ထိုင်းနယ်စပ်တွေမှာအပြင်းပြက်ချစားမှုတွေမြန်မာလူသားတွေကိုငွေထုတ်ဆက်လို့သဘောထားပြီးတရားမဝင်ငွေတောင်းယူမှုတွေရှိနေတယ်လို့ဆိုပါတယ်။ရွှေ့ပြောင်းလူသားတွေအတွက်တင့်တင့်နဲ့လူသားအခွင့်အရေးတွေရဖို့နှစ်နိုင်ငံအစိုးရကပူးပေါင်းလှုပ်ဆောင်ပေးတယ်လို့ပြောပါတယ်။အလုသမားတွေကိုခက်ခဲကြမ်းတဲ့လို့ခိုင်းတယ်။ညစ်ပတ်ပေးတဲ့လို့ခိုင်းတယ်။အန္တရာယ်ရှိတယ်ဆိုလို့ခိုင်းတယ်။ဥပမာအလုမားခွေရကြောင့်အပြည့်အဝမပေးဘူး။အထူးကတော့ဥပဒေစိုးမိုးမှုတွေ။အထူးဖြင့်ကျွန်တော်တို့ထိုင်းမြန်မာနယ်စပ်ပေါ့။အဲ့ကထိုင်းရဲတွေတည်သူစစ်တွေထောက်ထောက်လိုက်အချက်ပြက်တယ်။မြန်မာလူသမားမြင်သူတို့ရဲ့အချင်းပေါ့ဗျာ။မြန်မာလူသမားတွေကိုငွေထုတ်ဆက်လို့သဘောထားတယ်။အဲ့တော့နိုင်ငံအစိုးရတွေဟာရွှေပြောင်းလူသမားတွေရဲ့ decent work တင့်တင့်လောက်ပတ်တဲ့လုပ်ငန်းဝင်ဖြစ်ဖို့ဆိုတာတွေကနိုင်ငံချစ်ကြီးဆိုတာမျိုးတို့မူဝါဒဆိုတာတို့မူပေါင်းစည်းမျဉ်းဆိုတာတို့တို့လူသားချင်းစာနာထောက်ထားတဲ့တင့်တင့်မြတ်တဲ့လုပ်ငန်းဝင် decent work ဆိုတာကိုရှင်နဲ့အသေးတဲ့နှလုံးနဲ့ရနေပြီတကယ်ဖန်တီးလိုက်ပါကြီးပပြောင်းရွှေ့လုပ်သားတွေအနေနဲ့အစိုးရကချုပ်ဆိုထားတဲ့ MOU သဘောတူစာချုပ်အောက်မှာတွားရောက်လုပ်ကင်မှာပဲလူ့သမားရပိုင်ခွင့်တွေအပြည့်အဝရနိုင်မှာဖြစ်တယ်လို့ပြဿနာတစ်ခုခုကြုံတွေ့ရင်လည်းအလွယ်တကူဖြေရှင်းနိုင်မယ်လို့ဦးကျော်ထင်ကျော်ကပြောပါတယ်အလုသမားတွေဟာပြည်တွင်းလာစာနေပါမှုကြောင့်နိုင်ငံသားကိုတွားရောက်လုပ်ကင်ကြတာဖြစ်ပြီးကျောင်းရွှေလုသမားအများစုကနေနမိတ်ချင်းထိဆက်တဲ့ထိုင်းနိုင်ငံကိုတွားကြတယ်လို့ဆိုပါတယ်။ရွှေပြောင်းလုသမားတွေအတွက်အစိုးရဘက်ကအချက်လက်တွေစုဆောင်ပြီးတရားဝင်လုသားဖြစ်အောင်ပတ်စုထုတ်ပေးဖို့စီစဉ်နေတယ်လို့လည်းပြောပါတယ်။ဒီကောလုပ်ကင်တွားကြမယ်လုသားတွေက MOU စနစ်အောက်မှာတွားကြတာတော့အကောင်းဆုံးပဲ။ MOU စနစ်မှာအလုသမားကစောင့်ရှောက်တဲ့အားတွေပါတယ်။လုသမားတွေရဲ့ရပိုင်ခွင့်ခံစားခွင့်အကျိုးခံစားခွင့်ရှိတယ်အလုသမားဥပဒေရှိတယ်အလုသမား right ရှိတယ်ဒါတွေအားလုံးကအလုသမားမှာရှိကြဖြစ်တယ်ပဲ MOU စနစ်နဲ့သွားတဲ့လုပ်သားတွေကဒီပြဿနာမျိုးဂျုံတွေ့မယ်ဆိုရင်ကျွန်တော်တို့ကအလွယ်တကူဖြေရှင်းလို့ရတယ်အကျိုးသားဆုံးပြောပြရင်တော့ဒါလစာပေါ်မှာလည်းမဟုတ်ဘူးဒီရွှေပြောင်းလုပ်သားအများဆုံးသွားတဲ့နိုင်ငံကယူရီးယားပဲတရားဝင်သွားတာလည်းယူရီးယားများတယ်တရားဝင်သွားတာလည်းယူရီးယားပဲဘာလို့လဲနေဆက်နီးတောင်အစိုးရအနေနဲ့လည်းတရားဝင်ဟိုပိုင်းအောင်ကပ်ဘက်ကကင်လာတဲ့လူတွေကိုအချက်လက်တွေစုဆောင်ပြီးကောက်မယ်ကောက်ယူပြီးအဲ့ဒီ data အချက်လက်တွေအားလုံးမှန်ကန်နဲ့ပြည့်စုံရင်တရားဝင်လို့တာဖြစ်အောင်လုပ်ဆောင်ရနေတာဖြစ်တဲ့အတွက်အရင်ကဖေခေါ်စရာမရှိတဲ့ဘဝကနေတော့အခုတော့ဝိစားဖေခေါ်လာပြီပေါ့ဗျာအဲ့တော့ဒီအနေမှာကိုကတရားဝင်ပေါင်းလဲကိုဝင်နိုင်အောင်ကိုတို့ဆိုလိုက်ပါလှုပ်ဆောင်ဖို့လိုတယ်เนาะအဲ့ဒါလေးတွေကိုဒီအလုပ်သမားတွေကိုအတည်ပြုရင်